Kantit. Gosantoa, do die or thou, a yanchet. Mounu Sura, dear Oka Buying. Jesus, you Ushwegonga, Lulai Lulu. Ushwegong is a nigger, Lulai Lulu. Sashi the Bing Gosantoa. The Charlie River, Bilre Charlie Shee. Don't let the name Masokindo, Lulai Dalim, Tumichana. Gosantoa, do da Mounu, say so in Menaji, Mongo go low tire. That a booby say so lying, Mounu, Bahama, Mabio. Anina Lurigo, maybe all long out and look there. Tata Macamiana, Bobby says who lying, Shushane, Aim Jimbago, Tadorabe. Time Aim Jalain, Tasa, would Taja the Sat out cuckoo well are they? Taja the Pisit cuckoo well are they? Tama Moile, Hinchas Yari will be hand to Zanrigo, two good and chetri there. Below Lu ladies were ten shown that a cut who took Yao me. Gosanto and Chanda Joa do Mohobabu. Makama Zidema, Tes and Glean, a thing and pretty hair sang Lida Shide, Tama sang Banshing Glimia Tapchabade. Time met to chit at that monu address. She's a mezugligo chichobi. Mintagone, a moving yet had a single way be there. Makama Mugli, a gingingly, Satazi and near Mishibao. Rajan Kosantunda, Savamia the Chandar at the 2 day model. She bang at the tea upe GT of him at the Miet had a sin she day. Two are of your zebu with her Mahobao. Makama no Piama, two south had a pulling young into Chang she day. Two are the Gila or any pulling young, me and Tane, Madonna and Dore. Erajan, you had a single two with her up your day. Cosan no other delude was the upper mamma, Mishibao, Mishibusurale to divare. Now you may do chit that Mondo address to her, to go look business and her two mass, Emmetam Jimpianine. Eris and Nago, nothing there and in it, she's a mezzo glego, Suzambi, Eri Mine, Eri Jetago, Cosan don't so attend well like that, babe. Do mingle, mind Biao Lunemme be tardy. Mind Biao let Lula Talu Tema, Castle Zube. Means only I told that and told such where we told yard. That on the child who told me, Abu. Do tain it, you bobo, so lango and chomo, we told my yard. The child who's in means only my ohe combo can jump it away. Mount New Year and me, my socking arrow. Go send home, Mahobu. The car, do thou be on me, don't do it and let don't it, don't machine and let lend it. The are you, Abby. Mount New Year go go, teach it, Kajaro. She go go on it, do the look, darkly do they. Ayo yang ni do mau nu ye amau mangwe, mateng dia nama si, atau kalau tu tak mizik balik, pau biar gaul melu, mian we mi pioli si. Tangguh atasan nak kune join, mau nu go, wakam amu ingli mema, alai nang jau ma alai de, mau nu asa do dule mahu, bautai le mahu, ni sen ni dai, atan de sami we lu deka, tama aw ne jau dah si ma, aw naga mian kalai ni tu pade, jau we yau de cinga sabi, tu alu jiu masai robu. Kopiarari, the Chadani Jinde saw Arari let two mam Shirobu. Ta two to a two jarry at Chetakube. Erajao need a name, Janoha goes and Honsi go to Abbey. Kamiadaha, a good Lujirigum, said Obu, call him Piarobu. So lame saw Arau. Kamiadri Tabi Gibi Ela, Lujano made it. Three time me day. Era Kamiada to a yeji de two jarry at the Kube. Blue yeji de two jarry and Mulegua. Kamiada, Nago say in Nema. So does she need Lujido, good is a be so gandhi or mabe. A gum so garo rago toji. A yenonga so gageda, two kuranga solo hobu. Two baji and your big loser, a ten shanid. Ado, Kamiada, Luzum hobu. Gown up a winging name at Tanai, do wrong lipilla lime. So up a winging name at Tai, Luzoga lipidonazi, a jong she delo, to know you sade. Time met Gubiora, a tidom hobu, and it does or a near deed. Not an inela songy gendide. Nane dama gunda dati, maunuma, gauna gule to ruja jamatuya, sora gule to ruja jamatuya. Gunda da pila de aca, maunu a lead and go yon heavy. Ayo maunuma, jangan the engine, she got a bolade. Yet dame surile, she got a bolade. Di ya dame suri dema, pen y sure mesuya. A chame suri da tujare. Ella jong, tiniama pen y jongo, nenelo popia dene. Benya, Benle Banga, Lujan the Mata Upite. Benle Gongli de Zema, lay two dapin and Wakamaku Yola de. Napia Yoga, Bien Tempchidane. Do lay the Jiha, do, say you den eh. To say you am singing, Lita Dore. Say you are Seneca, Gosan Tone Drivy, to mention a pin and Ingo Yola de. Benya, Mounuta Sangane Logide. Benya, a look de Lute. To mention so be met. Arana de Pian at Laga Time in a woo. He tene, a whip put there, aimed at the machine loaded. And she a pension lead emma, the pinchy long day.
Sign 20 day, Masogin see you to main bore. Mount Nune, two tet and a penny, then ye. Mount Uru, John Lay Bore. Jong up yay, Dwa Jude. Yes, a gun a pioyay. Pen ye ha, pen take bore. Hey, loo pin bora, John. Yapa loo be jama, do a gazon, and a little lishirao. Ain't do ain't dari, my jabby me, Bama Biojabu. Lil you shoot a jade. The camaro, Pen ye ha, Bonya got the latte and catama. Pasa qua pia dainetti. မနေမနာသွားပြီးကူတဲ့အတွက်အသင်းလူကြီးတူဦးဖြစ်တဲ့ဦးလူကလေးကပန်းကြီးကိုသူတို့လူကြီးတွေတောက်ပြီးလို့ပလင်းထဲမှာနည်းနည်းကျန်နေသေးတယ်မင်းဖြူတစ်စိတ်ပြီးလိုက်ရက်ကိုပြီးလိုက်တယ်ပန်းကြီးကပြီးလိုက်ရက်ကိုအခွင့်ကောင်းရမှာကြကြနနနတောက်မယ်ဆိုပြီးအိမ်အပြင်ဘက်ထင်းစင်နဲ့ကတ်ဆောက်ထားတဲ့သူ့အခန်းကလေးထဲမှာတင်ထားတယ်ရတညာရုတ်တဲ့အခါမန္တလေးကတရားဟောကောင်းတဲ့ဆရာတော်တပါးပုံညကော
ီမှာအိမ်ဆောင်အဖြစ်ဒေါ်ကြီးမောင်နှုမောင်ဦးနဲ့ပန်းကြီးတို့ပဲကျင်ရစ်တယ်။ညတိုင်း9နာရီလောက်မှာမောင်နှုနဲ့မောင်ဦးတို့အိမ်ရောက်ဝင်ကြရတယ်။မဝင်ခင်ပန်းကြီးဟာသူတို့ကိုအိမ်သာထဲခေါ်သွားပြီးသီးတယ်ရတယ်။အဲ့ညမှာအိမ်သာကအပြန်ပန်းကြီးဟာမောင်ဦးကိုအိမ်ရောက်အောင်လှုပ်လိုက်ပြီးမောင်နှုကိုသူ့အခန်းထဲလက်တို့ခေါ်သွားတယ်။အခန်းထဲရောက်တဲ့အခါအခန်းတကကိုပိတ်လိုက်ပြီးပန်းကြီးဟာတခွားသီးတစ်လုံးရဲ့ထိတ်ကိုဓားနဲ့ဖြတ်တယ်။အဲ့ဒီထိတ်နဲ့တခွားသီးရဲ့ဖြတ်ထားတဲ့နေရာကိုပုတ်ပြီးတဲ့အခါအစေးတွေထွက်လာတယ်။အဲ့ဒီအစေးတွေကိုရေစင်အောင်ဆေးပြစ်လိုက်ပြီးပန်းကြီးဟာတခွားသီးကိုအစိတ်စိတ်ကလေးတွေဖြစ်အောင်လှီးတယ်။နောက်ပြီးတော့မှအသင့်လှုပ်ထားတဲ့ဖန်ခွက်တစ်ခွက်တည်းကိုဘီးလက်အရက်တစ်လုံးမရှိတရှိလောက်ထည့်ပေးတယ်။အဲ့ဒီအရက်ကိုမှမောင်နှုတောက်နိုင်အောင်တံပရန်နဲ့တကြားဖြော်ရည်တွေရောပြီးဖြော်ပေးတယ်။သူ့ရဲ့ညွှန်ကြားပြသချက်အရမောင်နှုကအရက်ကိုတခွားသီးအမီးနဲ့တောက်ရတယ်။အဲ့ဒီအချိန်ကစပြီးမောင်နှုနဲ့ပန်းကြီးတို့ဟာမိဆွေရင်းချာတွေဖြစ်သွားကြတယ်။ပန်းကြီးမှာစေတနာရှိပေမဲ့လူကြီးတွေတည်သွားမှဆိုးတဲ့အတွက်ပန်းကြီးဟာမောင်နှုကိုသူ့တောက်တယ်လို့ညာတိုင်းအရက်မတိုက်နိုင်ဘူး။လူကြီးတွေလက်တဲ့အခါမျိုးမှသာမောင်နှုကိုအခန်းထဲလက်တူခေါ်သွားခွင့်ရတယ်။ဘီးလက်အရက်ကုန်တဲ့အခါပန်းကြီးနဲ့မောင်နှုတို့ဟာကစော်ဘက်ကိုလှည့်ကြရပြန်တယ်။မောင်နှုအတွက်ကစော်ဟာတိတ်လဲမများ။အဲ့ဒီထဲမှာတံမြန်ဖြော်ရည်တွေခမားများနဲ့ရောပေးထားတဲ့အတွက်မောင်နှုဖို့အဝင်မစိုးလာဘူးပလင်းမိတ်ဆွေတွေအဖြစ်ပန်းကြီးနဲ့မောင်နှုတို့ကအတော်ရင်းနေလာတဲ့အခါပန်းကြီးရဲ့ရှေ့ကိုခြေတလန်းတိုးလိုက်တဲ့အနေနဲ့မောင်နှုကိုသူ့အမေဆိုင်ကပတ်စံအခိုးခိုင်းနေမောင်နှုကနှစ်ရက်တခါသုံးရက်တခါခိုးခိုးပေးရတယ်တခါတလေတစ်ချက်နှစ်ချက်တခါတလေလေးငါးချက်တခါတလေ30ကျော်လောက်တိခိုးလို့ရလာတယ်အဲ့ဒါတွေအကုန်လုံးပန်းကြီးကိုပေးလိုက်ရတယ်ခိုးရမှာမလုံးရှိအောင်မောင်နှုကိုပန်းကြီးကဒီပတ်စံနဲ့ငါဝယ်ပေးမယ်ဘာလိုချင်တယ်လဲလို့မေးတယ်။မောင်နှုကကလေးတွေကစားတဲ့ဘောလုံးနဲ့မောင်းချတာကိုလိုချင်တယ်လို့ပြောတယ်။ပန်းကြီးကလူပါအဲ့ဒီတော့မောင်နှုခိုးပေးလိုက်တဲ့ပတ်စံနဲ့မဝယ်ဘူး။ဘောလုံးနဲ့မောင်းချတာကိုခိုးတက်အောင်မောင်နှုကိုတင်ပေးတယ်။တင်ပုံကဒီလိုဝါခမဈေးတွေက4000ပုံတန်ရှိတဲ့အထည်ဈေးုံကြီးတွေကိုဝင်ဖို့အရှိဘက်မှာ4ပေါက်အနောက်ဘက်မှာ4ပေါက်ဝင်ပေါက်ပေါင်း10ပေါက်ရှိတယ်။အဲ့ဒီအဝင်အဝတွေမှာကျွလျာကုံစုံဆိုင်ကလေးတွေရှိတယ်အဲ့ဒီဂျူလီယာတွေကမွတ်စလင်တွေဖြစ်တဲ့အတွက်တောက်ကြံနေတိုင်းလေးလေတစ်ချက်တည်းမှသူတို့ရဲ့ဆိုင်တွေကိုဖွင့်တယ်။မောင်နှုရဲ့အမေမစောခင်ရဲ့အထယ်ဆိုင်တန်းကိုဝင်တဲ့အပေါက်ဝါမှာဂျူလီယာကုံစုံဆိုင်ဒီဇိုင်းရှိတယ်။ပန်းကြီးကမစောခင်ဖို့နေ့စဉ်ထမင်းပို့ရတဲ့အတွက်တောက်ကြံနေတိုင်းမှဒီဇိုင်းရဲ့အနေထားကိုလေ့လာခွင့်ရတယ်။အဲ့ဒါကြောင့်ဒီဇိုင်းရဲ့ပြော့ကွာကဘာမှရှိတယ်ဆိုတာသူကောင်းကောင်းသိတယ်။ဒီဇိုင်းကလေးတွေရဲ့နောက်ကျောအထယ်ဈေးရုံကြီးရဲ့နေရန်ဖြစ်တယ်။အဲ့ဒီနိုင်ငံကိုကပ်ပြီးအင်္ဂလိပ်ဆိုင်ကုန်ကလေးတွေစောက်ထားတယ်။အဲ့ဒီဆိုင်ကုန်တစ်ခုပေါ်မှာကုံစုံဆိုင်တစ်ခုကြစီကျွေလျာကလားတွေဟာကုံစုံဆိုင်ကလေးတွေဖွင့်ကြတယ်။ဒီဆိုင်တွေရဲ့တကားပြင်ပြားတစ်ချက်စီဆက်ထားတဲ့တကားအရှင်ဖြစ်တယ်။ဆိုင်ပိတ်ချိန်ကျရင်အဲ့ဒီပြင်ပြားတွေကိုဆိုင်ကုန်အောက်ကထုတ်ဆိုင်ရဲ့ဘေးနှစ်ဖက်နဲ့ရှေ့မှာသူတို့ကိုထိန်းထားပေးဖို့ကတ်ထားတဲ့တက်သားတွေရဲ့ဂျားတွေထည့်လိုက်ပြီးမြောက်လက်တက်ထားတဲ့ပြင်ပြားတစ်ချက်ကိုတောက်ခတ်လိုက်တာပါပဲ။ဆိုင်ဝင်ချိန်ကျရင်တော့တောက်ကလပ်ကိုဖွင့်ပြင်းများတစ်ချက်စီထုတ်ပြီးဆိုင်ကုံအောက်တွင်းထားလိုက်ကြတယ်။နှစ်တည်ကြလာတော့ဒီပြင်းများတွေထဲမှာကျုံနေဟာကျုံ၊လိတ်တယ်ဟာလိတ်၊ကောက်တယ်ဟာကောက်ကုန်ကြပြီ။ဒီပြင်းများတွေထဲကတချို့ပြင်းများကိုအားကောင်းကောင်းနဲ့ဖိပြီးတွန်းလိုက်ရင်ခလေးလက်တစ်ချောင်းဝင်နေအောင်အပေါက်ကလေးဖြစ်သွားတယ်။မောင်နှုလိုချင်တဲ့ဘောလုံးတွေကိုပိုက်ကုန်လိုဟာမျိုးနဲ့ထုတ်ပြီးဆိုင်ရဲ့မျက်နှာချက်မှာဆွဲထားတယ်။မောင်းချတာကလေးတွေကြတော့ဆိုင်ကုံပေါ်မှာတင်ထားတယ်။အဲ့တော့ဘောလုံးကိုခိုးချင်ရင်ပန်းကြီးကသူ့ခုတ်ပေါ်မှာမောင်နှုကိုခွာအထိုင်ခိုင်းပြီးသူကခွေးချီတစ်ခုပေါ်မှာရိုက်ရတယ်ပြီးတော့မှတကားတစ်ချက်ကိုသူကအားဖိတွန်းတယ်
ပွင့်လာတဲ့အပေါက်ကလေးကမောင်နှုတ်ဟာဘောလုံးကိုခိုးရတယ်။မောင်ကြတာကိုခိုးတဲ့အခါမှာတော့ဒီလောက်ခဲခဲရင်းမကြံရဘူး။ပြင်များရဲ့အောက်ပိုင်းကိုပန်းအီကဖိတွန်းပေးပြီးမောင်နှုတ်ကအသာကလေးနှက်ယူရတာပါပဲ။ခိုးရင်ဒီဘဝမှာထောင်ချနိုင်တယ်၊နောင်ဘဝမှာငရဲချနိုင်တယ်ဆိုတာတွေကိုမောင်နှုတ်မကြဘူး။အဲ့ဒါကြောင့်ဒီလိုခိုးရတာကိုသိပ်ပျော်ပြီးသွားခိုးရအောင်ပန်းအီကိုခဏခဏပူစားတယ်။ဒါပေမဲ့ခိုးချင်ရင်ဈေးမစီခင်6နာရီနဲ့6နာရီခွဲလောက်အတွင်းမှာခိုးရတယ်။အဲ့ဒီအချိန်မှာမောင်နှုတ်ရဲ့အမဝမ်းခွဲမသိနေကိုယ်တိုင်ကုတ်ကဲပြီးအတင်းစားကြီးခိုင်းထားတယ်ဆိုတော့မောင်နှုတ်ကခိုးချင်တိုင်ခိုးခွင့်မရရှာဘူး။တစ်လနှစ်လကြာမှတစ်ခါလောက်ပဲရတယ်။နောက်ထပ်3ချိန်လောက်ခိုးပြီးတဲ့အခါခိုးနေတာကိုမြင်ရတဲ့မိတ်ဆွေတယောက်ကပြန်ပြောကြတယ်ထင်ပါရဲ့။ဆိုင်ရှင်ဂျူလီယာကလာရီတိသွားကြတယ်။သူတို့ကမောင်နှုတ်ရဲ့မိဘတွေကိုတိုင်ကြတဲ့အတွက်နောက်ထပ်ခိုးခွင့်မရတော့ဘူး။အဲ့ဒါကြောင့်ပန်းကြီးရဲ့ခြေဦးဟာတစ်ဖက်ကိုဒီလိုလှည့်သွားပြန်တယ်။ဝါခမကန္နာလန်ညာစည်းထဲမှာအတုတ်ရောင်းတဲ့တရုတ်ဆိုင်ဆိုင်ရှိတယ်။ဒီဆိုင်ရှင်တရုတ်ဟာသွတ်လင်ပန်းကြီးထဲမှာအသားမျိုးစုံထည့်ထားပြီးဝယ်စားသူလာရင်ကြက်ရအသားကိုတုတ်ကျွေးတယ်။များသောအားဖြင့်ဒီတရုတ်ဟာဘိန်းငိုက်နေတယ်။အဲ့ဒါကြောင့်ပန်းကြီးနဲ့မောင်နှုတ်ဟာအဲ့ဒီဆိုင်မှာတပည့်ဘိုးစီလောက်စားပြီးတရုတ်ဘိန်းငိုက်မှာသွတ်လင်ပန်းတွေကသူတို့ကြက်ရအသားတွေကိုသူတို့ပုဂံနဲ့ခိုးခိုးထည့်ကြတယ်။ဝါရောမှာထပ်ပြန်ကြတာပဲအဲ့ဒီတရုတ်ဆိုင်မှာခိုးရတာဟာပန်းရှင်ကိုရှေ့မှာထားပြီးခိုးရတာကြောင့်ဂျူလီယာကလားဆိုင်ရီဆိုင်မှာခိုးရတာတဲ့ပိုပြီးကြီးကျယ်ခက်ခဲတယ်တတိနဲ့အစွမ်းပိုလိုတယ်လို့ပန်းကြီးကမောင်နှုတ်ကိုလှိမ့်ထားတယ်အဲ့ဒီလှိမ့်တာကိုဟုတ်ကြီးထင်နေတဲ့အတွက်သူဟာကြီးကျယ်တဲ့ခက်ခဲတဲ့လူကြီးတစ်ခုကိုလုပ်ရပေပြီတတိနဲ့အစွမ်းရှိတဲ့လူတစ်ယောက်ဖြစ်နေပေပြီလို့ယူဆပြီးမောင်နှုတ်ကဝမ်းမြောက်ဝမ်းသာဖြစ်နေတယ်နည်းနည်းပဝင်မြင့်တယ်လို့ဖြစ်လာတယ်နောင်မရမကြမီပန်းဤအုံတော်ထဲမှာအကြံအစ်တစ်ခုပေါ်လာပြန်တယ်။ဒီအကြံအစ်အရာမိဖို့ချောင်းရဲ့လက်တလုံးစီလောက်ကျဲနေတဲ့ပြင်တွေချားတဲ့ကပိုက်ဆံကျိုးကိုဂွင်းလျှော့လုပ်ပြီးမြေကြီးပေါ်ချထားတယ်။အဲ့ဒီဂွင်းလျှော့ထဲမှာဆန်လေးငါးစီကျဲထားတယ်။မိဖို့အောက်ကိုရောက်လာတဲ့အိမ်ကြီးချင်းအိမ်ကကြက်တွေဟာဂွင်းလျှော့ထဲကဆန်ကိုစားတာနဲ့တပြိုင်နက်ပန်းဤကကျိုးကိုတအားတုပ်ဆွဲလိုက်တယ်။မောင်နှုကဂွင်းလျှော့ထဲမှာမိနေတဲ့ကြက်ကိုစင်ပြီးဖမ်းရတယ်။ပြီးတော့မှသူတို့နှစ်ယောက်ချက်ပြီးတချို့ကိုထမင်းနဲ့စားတယ်တချို့ကိုကစော်နဲ့မြည်ကြတယ်ဒီအကြံသက်ဟာဘဲသားတို့ရောင်းတဲ့တရုတ်ကြီးကုသိုလ်ကောင်းဖို့ဖြစ်လာရတယ်အိမ်မှာချက်သားကိုဘိုက်ကားအောင်တုတ်နေကြရတဲ့အတွက်မသူတော်နှစ်ယောက်ဟာညာစည်းတန်းကိုခရိုင်းလိုသွားပြီးခိုးစားဖို့မလိုတော့ဘူးနောင်မရမကြခင်ပန်းကြီးနဲ့မောင်နှုတို့ဟာထိုင်ပြီးကစော်တောက်နေကြရင်ပန်းကြီးကဟိတ်ကောင်မောင်နှုမင်းလင်မယားလုပ်တန်းကစားပါလားလို့အကြံပေးလိုက်တယ်ဘလူကစားရမလဲဒီကောင်ကဆောက်အာပဲလင်မယားလူတန်းကစားတယ်ဆိုတာဒီလိုလုပ်ရတယ်ကွာလို့အဆချီပြီးသူတက်တက်၍နှီးမျိုးစုံကိုရှောက်တင်တော့တာပါပဲဒီလောက်ကြောင်ပေါင်းလာပြီးတဲ့အခါမောင်နှုဟာပန်းကြီးကိုအတော်ကြီးညှို့နေပြီတော်တော်စွမ်းတဲ့လူအကြံကောင်းဉာဏ်ကောင်းတွေကိုအများကြီးပေးနိုင်တဲ့လူလို့သူ့စိတ်ထဲမှာယူဆထားပြီးပြီအဲ့ဒါကြောင့်ပန်းကြီးပြောပြီးတဲ့အခါခါတိုင်းထပ်ပိုးပြီးကြီးညိုနေစိတ်နဲ့ဘသူနဲ့ကစားရမလဲလို့မောင်နှုကပြန်မေးတယ်အဲ့ဒီအချိန်ကမောင်နှုတို့အိမ်မှာအစီကံမင်းကလေးနှစ်ယောက်ရှိတယ်။တယောက်ကအသက်20လောက်ရှိနေပြီ။တယောက်ကတော့မောင်နှုနဲ့ရွယ်တူလို့ပဲ။ကိုးနှစ်ကျော်ကျော်လောက်သာရှိသေးတယ်။သူတို့ရဲ့နာမည်အမှန်ကိုမပြောချင်ဘူး။အဲ့ဒီတော့အကြီးကိုမဲတင်အငယ်ကိုလှကျွေးလို့ပဲခေါ်ကြပါစို့။ပန်းကြီးကနောက်တနေ့ကျတော့လှကျွေးရဲ့ပုဂံလေးကိုဟင်းတွေအများကြီးထည့်ပေးရင်လှကျွေးငါပြောတဲ့စကားကိုနားထောင်တော့နေ့ကိုနေ့တိုင်းဒီလိုပဲဟင်းတွေအများကြီးပေးမယ်လို့ပြောတယ်။နှကြွေကဟုတ်ကဲ့လို့ဖြစ်တယ်။ထမင်းစားပြီးတဲ့အခါပန်းကြီးကနှကြွေကိုပတ်စံတပြားပြီးတယ်။နှကြွေကသိဝမ်းသာသွားတယ်။နောက်ကိုလည်းသုံးလေးရက်ဆက်ပြီးပန်းကြီးကနှကြွေကိုဒီလိုပဲလောကုတ်လုပ်တယ်။စနေနေ့ရောက်လာတဲ့အခါနေ့လယ်တစ်ချက်တည်းလောက်မှာကိုစံတွန်းမစောခင်တို့ကဆိုင်မှာရှိနေတယ်။ဒေါ်ကြီးကအိတ်နေတယ်။မသိန်းတင်နဲ့မဲတင်တို့ကဈေးထွက်ဝဲကြတယ်။မောင်နှုရဲ့ညီမောင်ဦးကလည်းအင်းရှိမှဖန်တို့ပြတဲ့ကစားနေတယ်။ပန်းကြီးဟာလှကျွေနေမောင်နှုတို့ကိုနင်းတို့လင်မယားလုပ်တဲ့ကစားရမယ်လို့ပြောပြီးသူ့အခန်းထဲကကြေးလက်သေးသေးချင်းစော်နေနေတဲ့သူ့ချင်တော်တွေထည့်သွင်းပေးလိုက်တယ်။နှစ်ဦးစလုံးကကလေးတွေရှိကြသေးတာပဲ။အဲ့ဒီတော့ပန်းကြီးကဘာတွေကိုပဲတင်ပေးတင်ပေး။သူ့တို့နှစ်ဦးရဲ့လင်မယားလုပ်တဲ့ကစားတာလူကြီးတွေကစားတာမျိုးတော့ဘယ်ဖြစ်မလဲ။ကလေးကစားတာမျိုးတော့ပဲရဖြစ်တာပေါ့။ဒီနေ့မှာပန်းကြီးဟာအိမ်ကိုဒီပြစီလဲရင်အိမ်ကောင်းအိမ်ကစပွဲကုန်တစ်ခုပေါ်မှာဝေဒင်းကားတွေနဲ့ငွေဆက်ကူတွေကိုတွေ့ရတယ်အလုံးပေါင်း100ဘူးလောက်ရှိလိမ့်မယ်အဲ့ဒီငွေတွေကိုသူလိုချင်တယ်အဲ့ဒါကြောင့်
မောင်နှုကိုခေါ်ပြီးဒီငွေတွေကိုခိုးခိုင်းတယ်မောင်နှုကလည်းပန်းဤပြောတိုင်းလုပ်တာပဲမောင်နှုရဲ့ဦးလေးကိုပါဟာမောင်နှုတို့ကြောင့်မှလေးတန်းပြဆရာအလုပ်နေတယ်အဲ့ဒီငွေတွေဟာကျောင်းပိုင်ငွေတွေလွန်ခဲ့တဲ့နေ့ကကျောင်းစီအိမ်ပြန်သွားတဲ့အတွက်မအပ်ခဲ့ရသေးပဲအိမ်ကိုယူလာတာဖြစ်တယ်နောက်တနေ့ကျောင်းသွားခန်းဒီမှာငွေတွေကိုရှာမတွေ့တဲ့အတွက်ကိုပါဟာမောင်နှုနဲ့မောင်ဦးကိုခေါ်ပြီးမေးတယ်မောင်ဦးဒီအပေါ်ကငွေတွေကိုယူသလားကျွန်တော်မယူဘူးဦးလေမောင်နှုမင်းယူသလားယူတယ်ဘယ်မှာလဲကိုပန်းကြီးစီမှာပန်းကြီးမင်းမောင်နှုပေးထားတဲ့ငွေတွေဘယ်မှာလဲကျွန်တော်မသိဘူးခလေးရဲ့မင်းကိုပေးထားတယ်လို့ပြောနေပြီမင်းမလိန်နဲ့ကျွန်တော်မလိန်ဘူးဟိတ်ကောင်မောင်နှုမင်းဘာမဟုတ်တာတွေရှောက်ပြောနေသလဲမင်းငါ့ကိုငွေပေးသလားပေးတယ်မင်းမလိန်နဲ့မလိန်ဘူးဟိတ်ကောင်ပန်းကြီးအခုငွေထုတ်ပေးရင်မင်းသက်သာမယ်ဂတ်တိုင်ပြီးမှဆိုရင်မင်းဒုက္ခရောက်လိမ့်မယ်ကျွန်တော်မှမသိပဲကိုဘဟာဂတ်တိုင်တဲ့အတွက်ဂတ်ကစာသင်တယောက်လိုက်လာပြီးပန်းကြီးကိုခေါ်သွားတယ်ဂတ်ကိုရောက်တဲ့အခါဘေးကိုလက်သီးနဲ့၃-၄ချက်လောက်ပဲထိုးရတယ်ဝတ်ထားတဲ့ငွေကိုပြပါမယ်ဖြစ်တာပါပဲငွေပြန်ရပြီးတဲ့နောက်ဦးလေးဟာသူ့အကူကိုစံတို့ကိုအကျိုးအကြောင်းရှင်းပြပြီးပန်းကြီးကိုနှင်ထုတ်ပစ်လိုက်တယ်အမှုဆက်မလုပ်တော့ပါဘူးပန်းကြီးထွက်သွားလို့၃-၄ရက်ကြာတဲ့အခါမိဘတွေမှထမင်းချက်နေရင်မဲတင်ကမသိန်းတင်ကိုဒီလိုစပြောတယ်တင်တင်ရဲ့ကိုပန်းကြီးကိုနှင်ထုတ်ပစ်လိုက်တာကျမသိဝမ်းသာတာပဲဒီလူကမကောင်းဘူးလူရုပ်မှာမောင်နှုကိုသူခန်းထဲခေါ်ပြီးအရဲချော့ချော့တိုက်တယ်ဘယ်တော့ကလဲတင်တင်ရဲ့ဒီလိုတိုက်နေတာကြားပါပြီညီကကိုဘာဖြစ်လို့ချက်ချင်းမတိုင်တယ်လဲမောင်နှုအရိုက်ခံရမှာသနာလို့ညီကလည်းအေးချက်ချင်းတိုင်ရောပေါ့ဒါထက်ဆိုးရအောင်ရှိသေးတယ်တင်တင်ကိုကျမအခုမှဖွင့်ပြောမယ်ဘာလဲဒီပန်းကြီးဆိုတဲ့ကောင်ကကျမကိုလူပြိုစကားပြောတယ်။ညဘက်မှာလူကြီးတွေအိပ်ပျော်နေတော့သူ့အခန်းမှာသူနဲ့လာအိပ်ဖို့ခဏခဏခေါ်တယ်။သူခေါ်တိုင်းကျမကသူ့ကိုမအေးနေကြီးပဲကတော့တုတ်တာပဲ။မေတ္တင်ရဲ့ငါ့ကိုချက်ချင်းတန်ရောပေါ့။တနေ့မှာတော့မိဖို့ထဲမှာကျမလက်ကိုဆွဲတယ်။ကျမကဘယ်ခံပါမလဲ။မအေးနဲ့ကတော့တုတ်ပြီးဘာပြန်ရိုက်တာပေါ့။အဲ့ဒီတော့သူကကျမကိုစောက်ကမြင်းမှလို့လဲဆဲတယ်။နေကောင်းကောင်းတတိထားနေချင်အောင်နေကိုငါမောင်နှုကိုလွတ်လိုက်မယ်လို့ကျမကိုချိန်တယ်။နောက်နှစ်ရက်လောက်ကြာတော့တကောင်ကျော်ကျော်လောက်မှာမောင်နှုကျမချင်အောင်နေဝင်လာပြီးကျမကိုအတင်းဖတ်ထားတယ်။ကျမလန်နှုပြီးသူ့ကိုတွန်းပစ်လိုက်တယ်။ပထမတော့အိမ်မက်မက်တလို့ဖြစ်နေတယ်။နောက်ကမောင်နှုမသိတော့မှဒီကောင်လေးဒီမှာဘာလုပ်တာလဲ။နေအိမ်ရနေပြန်သွားတင်းတင်းကိုအော်တိုင်လိုက်ရမလားဆိုတော့မှမောင်နှုထွက်သွားတယ်။ပန်းကြီးလွတ်လိုက်တာဖြစ်မှာပေါ့။ဒါပေါ့တင်းတင်းရဲ့ဒီကောင်ကအလုတော်လုပ်ပါရဲ့။ဒါရင်မသိရှုပ်တယ်။သူ့ကိုနှင်ပစ်လိုက်တာကျမသိဝမ်းသာတာပဲ။ဒီလူဟာတွေဖြစ်ဖြစ်ချင်းငါ့ကိုညှိတန်ရောပေါ့အေး။ဒါရင်ငါအိမ်မှာဖြစ်တာငါမကြိုက်ဘူး။ကျောင်းကပြန်လာတဲ့အခါမသိန်းတင်ကမောင်နှုကိုခေါ်လိုက်တယ်။မသိန်းတင်ကအင်မတန်စီကန်းကြည့်တယ်။အပြစ်ရှိရင်လည်းမညာဘူး။ခေါင်းကိုသူ့လက်နဲ့ခောက်တဲ့အခါခောက်။ပေါင်ကိုဆွဲလိုက်တဲ့အခါလင်းကြံမွေးတပြည့်စည်းနဲ့ရိုက်တဲ့အခါရိုက်တယ်။တို့ကအဖေကိုလည်းမကြောက်အမေကိုလည်းမကြောက်အမေရဲ့အမကြီးဒေါ်ကြီးဆိုရင်ဖုတ်နေတဲ့ငပိရှိတယ်လို့တော့မမှတ်တဲ့မောင်နှုနဲ့မောင်ဦးတို့ညီကိုနဲ့ဟာမသိနေကိုတိတ်ကြောက်တယ်မောင်နှုမင်းပန်းကြီးတိုက်တဲ့အရက်ကိုတောက်သလားတောက်တယ်ဘယ်နှခါလောက်ရှိတယ်လဲခဏခဏပဲမေတင်ရဲ့ရှင်အောင်တဲ့ကိုလည်းဝင်းဝင်းနဲ့လိုချရတယ်ဟုတ်သလားဟုတ်တယ်သွားချမ်းပွေးတိပဲစီကိုသွားယူခဲ့တင်းတင်းရဲ့မောင်နှုကခလေးပဲရှိပါသေးတယ်ဒီတစ်ခါတော့ချမ်းသာပြီပါမေတင်ညီအသာနေသွားကြံမွေးပြစီကိုသွားယူကြည့်မောင်နှုကကြံမွေးပြစီကိုယူလာရတယ်မသိန်းတင်ကကြံမွေးပြစီကိုကြံမွေးဘက်ကကိုင်းနောက်ကဓာမျိုးမလုံးနဲ့လို့ဆုံးပါပြီမောင်နှုရဲ့တင်မကို၅ချက်ရိုက်တယ်မောင်နှုကမသိန်းတင်ကိုတော့ကြောက်တယ်ဒါပေမဲ့မသိန်းတင်ကခောက်ခောက်လိန်လိန်ရိုက်ရိုက်ဘယ်တော့မှမငိုဘူးမသိန်းတင်ရိုက်တာကိုဒေါ်ကြီးတီးသွားတဲ့အခါသူ့တူကြီးရဲ့တင်ပါကအရှိုးတွေကိုကြည့်ပြီးမျက်ရည်ကျရှာတယ်အားလုံးပဲအဆုံးထိနားထောင်ပေးခဲ့ကြလို့ကျေးဇူးတင်ပါတယ်ခင်ဗျာယခုလိုစာအုပ်လေးတွေကိုအတန်နဲ့နားထောင်ကြည့်နေဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်